ပါခင်ဗျာအေယာရီရွေးကောက်ပွဲသတင်းအစီအစဉ်ကကြိုဆိုပါရစေရွေးကောက်ပွဲချိန်မှာဘုချောရပဲလူပါတော့တယ်ဒီတော့တွင်ပြည်နယ်နှစ်တိုင်းရွေးကောက်ပွဲကော်မရှင်တွေကထုတ်ပြန်တဲ့မက်ဆေ့ချ်တွေကမှန်ကန်မှုမရှိကြောင်းသတင်းတွေထွက်ပေါ်နေပါတယ်ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့မက်ဆေ့ချ်တွေအရအမှန်တကယ်မဲပေးနိုင်သူဦးရီထန်နှစ်ဆပို့ထည့်ထားတယ်လို့ရခိုင်ပြည်နယ်တန်တွဲမြို့နယ
Jumpo Badiga, Maya Buddha, Didakan, Lola Meru, Nizaka, Baby, Messer, Sion Kaini Darine, Jayaga, Yuka Welcome Shinji, Tawin Yu Losame, Lujibu, Webe Sion Lareti, Shini Rajao, Lame, Yuka Guema, Jumpo Badiga, Janongi, Nayabu, Dija Nibi Sure, Trindule, Tobolavare. Audubala Nazakoniga, Bilocate, Jumpo Badi, Trinza, Chilin Wemaro, Badi, a treaty, Dunyamu Chite, Leane, Semyang Wenji, Ute Uga. သူတို့ကျန်းဖို့ပါတီဝင်အင်အား၁၆တန်းကနေ၁၈တန်းအထိရှိနေပြီးဖြစ်တာကြောင့်ကျန်းဖို့ပါတီအနိုင်ရဖို့တေချာနေပြီလို့ပြောဆိုသွားပါတယ်။ဘုံမျိုးပါ။ကျန်းခိုင်ရေးတွေပဲစီယုံတော့နော်။လူတွေကိုလူမလို့ခြင်းလည်းပြီးလို့ခြင်းလည်းပြီးပေါ့နော်။လူတန်းတော့ကျန်းခိုင်ကိုကြားယူတာ။လူတယောက်ကိုတရက်ကိုနှစ်ထောင်နဲ့အရက်ထဲမှာစီယုံပြီးတယ်ကွာ။သူတို့ဓာတ်စီယုံပြီးတရက်ကိုတယောက်ကို ရေကောက်ဝဲကျင်းပဖို့အတွက်အစိုးရအကြောင်းတွေကိုမဲယုံအဖြစ်အသုံးပြုသွားမှာဖြစ်တယ်လို့အခြားဓမ္မယုံတွေလူမနေသေးတဲ့အိမ်တွေအဆောက်အုံတွေကိုလည်းအသုံးပြုသွားမယ်လို့သိရပါတယ်။ရန်ကုန်တိုင်းတာဝန်မြို့နယ်မှာတော့အထက်တန်းကျောင်း၆ကျောင်း၊အလယ်တန်းကျောင်း၄ကျောင်းနဲ့မူလတန်းကျောင်း၂၉ကျောင်းရှိပြီးစုစုပေါင်းမဲယုံ၁၉၉ကျောက်ကိုအသုံးပြုသွားမယ်လို့သိရပါတယ်။ ပကိုးတိုင်းမှာတော့မဲယုံပေါင်း၁၉၈ရုံရှိပြီးမဲထက်နိုင်သူဦးရေပေါင်း၂တန်း၈တောင်းကျော်ရှိတယ်လို့ပကိုးတိုင်းရွေးကောက်ပွဲကော်မရှင်ရဲ့နှီးစက်သူတို့ကပြောပြပါတယ်။မဲရောအားလုံးပေါင်း၁၉၀ရုံရှိတယ်။တာမွေမြို့နယ်မှာလေ၁၀တန်းကျောင်းက၆ကျောင်း၊အလဲတန်းကျောင်း၄ကျောင်း၊ဘူလန်းတန်းက၂၉ကျောင်း။ဒီဓမ္မယုံတွေပါလည်းသုံးမယ်။အပြီးအိမ်ပေါ့နော်။အိမ်တွေသုံးမယ်။အိမ်စွာကအဓိမရှ
တွေကတော့ရေကောက်ဝဲနီးလာတာနဲ့အမျှမြန်မာယုံမင်တန်ညာ TV ဖန်သားပြင်မှာဇက်တိုက်ထုတ်လွှင့်နေတယ်ဆိုတဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။